ပြောက်ဆုံးသွားသောမျိုးဆက်တစ်ခုပထမပိုင်းအပိုင်းလေးအခန်းကိုအညာတွေကခါတိုင်းလိုပင်ပူလောင်လှသည်နေလေနေခင်းဆိုလျှင်အပြင်ပင်မထွက်ရဲနေပူပူတက်လျက်ပူပူကြောင့်မျက်စိတွေချိန်ဆက်နေတတ်သည်ညနေပိုင်းရောက်သည်နှင့်ရော်ရွက်ဝါတို့၏ရှက်တိုက်ပြေးသံများနောက်တွင်ဖုန်လုံးကြီးတွေကကပ်ပါလာတတ်၏ညရောက်သည်နှင့်ခြင်တွေကတဝီဝီနှင့်တက်ချီလာတော့သည်ဤမြပူလောင်အိုက်ဆက်ပြင်းရည်ညင်းဝေးဝဲရကောင်းလာတော့အညာတွေကိုကြောက်ခိုင်းပြီးအောက်ပြေအောက်ရသို့မိရထားနှင့်ခရီးထွက်ရသည်မှာကံကောင်းခြင်းလက်ဆောင်ဟုဆိုနိုင်လောက်သည်မန္တလေးရန်ကုန်ရထားကြီးမှာရှမ်းယူမနှင့်ပဲခူးယူမယူမနှစ်တွဲကြားအလျားလိုက်ခုံမောင်းလျက်ရှိသည်လမ်းဤလက်ရဘက်မှရှမ်းယူမကိုမူတဲတဲကွဲကွဲမမြင်ရမိုင်မိုင်ရိပ်ရိပ်ဖြူဖြူကိုခပ်ပါပါမြင်းတစ်ချောင်းလိုသာမြင်နေရသည်ရထားလမ်းဤလက်ဝဲဘက်ပဲခူးယူမကိုကအနီးကတဲကွဲစွာမြင်ရသည်အထူးသဖြင့်ပြင်းမနာနေတဲ့ရောက်သည့်နှင့်ရထားကြီးမှာယူမရင်ခွင်ထဲသို့တိုးဝင်လိုက်သလိုရှိတော်၏ပြင်းမနာအစိမ့်ဆိုသည်ကိုဆရာတကုံးတရသည်စကပြေနှင့်ဖွဲ့နှဲ့ဘူးသည်ကိုသိန်းခိုင်လည်းကပြဖွဲ့ဘူးသည်ဟိုးခက်လန်လန်တောင်တန်းကြီးတွေမှာအပြာဆွတ်ထားသောအစိမ့်နောက်အစိမ့်ရင်းရင်းတော်တံများရထားအနီးတွင်ကအစိမ့်နုနုလဲခွင်ပြင်အယောင်ဆုံးအသွေးဆုံးအစိမ့်တဲတွင်ဖြတ်တန်းရင်မှတကူလုံးစိမ့်ဆူလာသည်လူလဲလန်းလာ၏စိတ်လဲနှုလာသည်တို့အတွက်ကြောင့်ပင်ဆရာကြီးတကုံတရာအနေနှင့်နှွေရ၌တောတောင်တို့နှင့်ဖတ်ပွေခြင်းဆိုသောကောင်းစဉ်ဖြင့်စာတပုတ်ရေးခဲ့ခြင်းဖြစ်ပါလိမ့်မည်သူတို့တို့တွေကနှွေရတွင်တောနှင့်တောင်ကိုတကူတကဖတ်ပွေဖို့လာကြသည်တော့မဟုတ်သူအကြောင်းနှင့်သူဖြစ်သည်ဤအကြောင်းတွေကိုပြောရလျင်နည်းနည်းတော့ရှိသည်ဇလန်းကဒီလိုကျုံးဆွယ်အရေးကင်းကြောင်းကြောက်ရက်ရှည်ပိတ်လိုက်ရာရှေးလျားလာသောနှွေရက်တွေကိုမုံရွာမှာပဲဖြတ်တန်းလိုက်ရသည်ဤရက်တွင်ခင်မောင်လေးမှာသူ့အဖေစာတီတာစီရွာတွင်သွားရောက်ရှောင်းတိန်နေရသည်ကိုလည်းဆိုခဲ့ပြီးပါပြီတို့တစေဒီမောင်ကရန်ကုန်လိုမြို့ကြီးတွင်ကျင်လည်လာသူဖြစ်ရာတာစီလိုရွာလေးတွင်ကြာတောင်းကြာရှည်ကြောက်ချမနေနိုင်ပါခြင်းတို့ဖြင့်ရန်ကုန်သို့ပြန်ပြေးလေတော့သည်ရန်ကုန်တွင်နေရင်းမှပင်သူနှင့်အဆက်အသွယ်ရှိသောပထမအုပ်စုကသူကိုဆက်သွယ်လာသည်ဟုဆိုသည်ရန်သူဒေသတွင်ရေရှည်မြုပ်နှံလုပ်ကင်နိုင်ရဲ့အတွက်တင်တန်းတစ်ခုပေးဖို့ရှိသည်ဤတင်တန်းကိုခင်မောင်လေးတို့အုပ်စုမှသူအပါဝင်နှစ်ယောက်တက်ခွင့်ရသည်ရေရှည်တာဝန်ယူမည်သူကျောင်းသားဖြစ်လျင်လည်းကျောင်းသက်ရှိနိုင်မည်သူကိုဦးစားပေးရွေးချယ်ရန်ညွှန်ကြားလိုက်သည်ဟုဆိုသည်ဤတွင်ခင်မောင်လေးတယောက်မုံရွာသို့ဦးရဖားရပြန်လာပြီးသူ့ကိုပြောပြ၏သူကလည်းဝမ်းသာအားရလက်ခံလိုက်သည်ပြီးကျောင်းကိစ္စသွားဆောင်ဆောင်အုံးမီဟုအမေကိုလိန်ပြောကခရီးထွက်ခဲ့ခြင်းဖြစ်ပါ၏။ဒါပါပဲ။သူတို့သွားရမည့်ခရီးလမ်းဆုံးကမန္တလေးရန်ကုန်မြရထားလမ်းပြီးမှကျောက်တရားမြို့လေးဖြစ်သည်။ခင်မောင်လေးကသူ့လူတွေအသေးစိတ်မှလိုက်တာတွေကိုသူ့ကိုပြန်ညွှန်ကြားနေ၏။ရထားပေါ်မှာပင်တိုးတိုးနဲ့ကပ်ပြောနေသည်။မကြခင်ငါတို့နှစ်ယောက်ကျောက်တရားပူတာရောက်တော့မယ်။အဲ့ဒီမှာလူတစ်ယောက်လာကြိုးလိမ့်မယ်။ဘယ်သူလဲဘယ်ဝါလဲမသိချင်နဲ့။စုံလဲမစုံစမ်းနဲ့။သူခေါ်ရလိုက်သွားရုံပဲသူကခေါင်းငိမ့်လိုက်သည်ခင်မောင်လေးကဆက်ပြော၏တင်တန်းရောက်ရင်လဲတင်တန်းပြိမဲ့ဆရာရောတင်တန်းသားတွေရောနမည်ဘလို့ခေါ်လဲဘယ်ကလာလဲဘာလုပ်တာလဲစတာတွေမဆက်စုနဲ့ဘာမှမသိချင်နဲ့ဟုတ်ပြီလားအေးပါကွာငါသဘောပေါက်ပါတယ်ငါလဲသူတို့မှာထားတဲ့အတိုင်းပြန်ပြောရတာပါကွာမကြမီဆိုသလိုသူတို့စည်းလာတော့ယထာကကြောက်တရားပူတာတို့ဆက်ရောက်သည်သတ်မှတ်ထားသည့်အတိုင်းလူတစ်ယောက်လာကြို၏အသက်20ဝန်းကျင်လောက်ရှိလိမ့်မည်ဟုခံမရသည်ညွှန်ကြားချက်အတိုင်းသူကပင်သူတို့ကိုခေါ်သွားသည်လဲရင်လေးတည်းဤနှင့်တဏီကုံနီးပါးသွားရသည်ထိုသူကတခြင်းတစ်ပုဒ်ကိုညင်းညင်းညူညူဆိုလာသည်အတော်လေးနေဆောင်တော့မှရိုးမတောင်ချီမှရွာလေးတစ်ရွာရောက်သွား၏ထိုရွာရှိအိမ်ထိန်တွင်တွေ့ရသောအသက်40သာသာအမျိုးသမီးကြီးကိုသူတို့နှစ်ယောက်ကိုအနှံ့ပြီးလဲရင်နှင့်ပုဂ္ဂိုလ်လေးပြန်သွားတော့သည်တဏီကုံနီးပါးသာကြာသွားသည်စကားတခေါမှပြောမသွားအတော့ကိုကျင်သားရနေပြီဖြစ်သောဆက်သားဖြစ်ပါလိမ့်မည်အမျိုးသမီးကြီးကသူတို့ကိုထမင်းခုခတ်ကြွေးသည်မယုတ်သည်ဆက်ဆက်နှင့်ချက်ထားသောခချင်းဦးဟင်သူ့အနေနှင့်တော့ပထမဆုံးချိန်စားဖူးခြင်းပင်ဖြစ်သည်တဏီကုံစာနေလို့လားမသိအတော်လေးအရသာရှိသည်ထမင်းစားလို့ပြီးလျင်ပြီးချင်းလူသုံးယောက်ရောက်လာသည်သူ့ဘဝတွင်ပထမဆုံးချိန်ဖြစ်တနတ်ဆိုရာကြီးတွေကိုအနီးကမြင်ပူးလိုက်ခြင်းဖြစ်၏ထိုလူသုံးယောက်မှာတနတ်ကိုကြီးနှင့်သူတို့ကပင်တော်တဲ့သူဥဆောင်ခေါ်သွားသည်
ဒီခီးကတော့အတော်ကျန်သည်တတော်ဝင်တထောင်ကျော်နောက်တတော်ဝင်နောက်တထောင်ကျော်ဘယ်နှတော်မှမသိဘယ်နှတော်မှန်းပင်မသိတော့ချေမိုးလင်းကန်ဒီမှာတောင်ပေါ်စခန်းသို့ရောက်တော့သည်စခန်းတွင်အသက်40ခန့်အမျိုးသားကြီးကစီယိုနှင်းသည်တာမန်ကြီးလိုက်လျှင်ခက်တီတီခက်ဟီးဟီးဟုထင်ရတော့လဲစကားပြောလိုက်တော့နှစ်လိုခင်မင်းပွဲအပြုံးနှင့်အတော်ပင်မလာကြပြီလားကန်ကန်ရင်းနှင်းချမ်းတော့နားကြပါဦးသူညာကစကန်းတွင်လူပဲနှစ်ယောက်ရှိမှန်းပင်မသိမောမောနှင့်အိပ်ပျော်သွားကြသည်အိယာကနိုးတော့မှပဲမတိမတာအကဲခတ်ရသည်မင်းညာကသူတို့ကိုကြိုဆိုခဲ့သောလူကြီးရဲ့ပြင်နောက်ထပ်အသက်50ကျော်အမျိုးသားကြီးကိုလည်းတွေ့ရသည်အမျိုးသားကြီးမှာမျက်မှန်ထူထူနှင့်အသားညွန့်ညွန့်ကိုလုံးဖိုင်ဖိုင်မျက်နှာထားတီဟန်ရှိတော်လဲစကားပြောတော့ညင်သာသိမ့်မွေသည်သူတို့ကိုတော့ဘာမှမပြောအသက်40ခန့်လူကြီးကိုသာတူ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 နှင့်ပြောနေ၏ဘာရီပြောနေသည်မသိဘေးမှာအကဲခတ်ရသလောက်တော့50ကျော်လူကြီးမှာခေါင်းဆောင်ဖြစ်ဟန်တို့သည်ဒီလူကြီးကိုမြင်ဘူးသလိုလိုရှိ၍တေချာစဉ်းစားတော့လဲဘလို့မှဖော်လို့မရပါနောက်ပိုင်းတွင်တော့အဆိုပါလူကြီးကိုတဏီကုန်မမြင်ရတော့ပါတင်တန်းတက်သူဟုယူဆရသူတွေ၄၅၆ယောက်လောက်တွေ့သည်နောက်မှတေချာရေတွက်ကြည့်ရာ9ယောက်ဖြစ်နေ၏ခင်မောင်လေးမှထားတဲ့အတိုင်းပင်နမီမမေနှုတ်မဆက်ဆွေမျိုးမဆက်တယောက်နဲ့တယောက်အတိမတ်ပြုယုံပြုံးယုံမျှသာပြုံးပြရသည်သူနှင့်မြန်မှန်တမ်းမိတယ်လို့လို့ရှိသည်မှာသူနှင့်ကလျက်အိတ်တော်တယောက်ပင်ဖြစ်သည်သူကထိုသူနှင့်ခင်မောင်လေးကြားတွင်အိပ်ရသည်ထိုနှင့်နေလေမှာပင်တင်နန်းစားပါသည်တင်နန်းဆရာကမင်းညာကတွေ့ခဲ့ရသောအသက်40ခန့်အမျိုးသားကြီးပင်သူကပင်တင်ကြားပို့ချပေးမိခေါင်းစဉ်တွေကိုရှင်းပြသည်ခေါင်းစဉ်၄ခုတင်ရမည်ဖြစ်သည်၁နီးပရိရဲ့လမ်းစဉ်၂ရန်သူဒေတာစီယုံရေ3လျှို့ဝှက်အဖွဲ့စည်းများရဲ့တမိုင်4လျှို့ဝှက်ရေးနီးနာများတို့ဖြစ်ပါသည်ပထမဆုံးတင်တန်းဤရည်ရွယ်ချက်ကိုရှင်းပြသည်ဗမာပြည်ကွန်မြူနစ်ပါတီအနေနှင့်ရန်သူဒေတာစီယုံရေးကိုဘာမှလုံမပေးနိုင်သည်မှာကြာပြီဖြစ်ကြောင်းမနှဲလာသောအခက်ခဲတွေနှင့်လည်းရင်ဆိုင်နေရကြောင်းအောင်ပွဲနီးလေအခက်ခဲကြီးဖြစ်လေဖြစ်၍ဒါကလည်းဘာမှမဆန်းကြောင်းအခုတော့အခက်ခဲတွေရှားမှပင်ယခုတင်တန်းကိုစတင်ဖွင့်လှစ်လိုက်ပြီဖြစ်ကြောင်းဤတင်တန်းမှာရန်သူဒေတာစီယုံရေးအတွက်ရေရှည်ကေတာမြုံနယ်ရန်ရည်ရွယ်သည့်ပထမဆုံးကြိုးပမ်းချက်ဖြစ်ကြောင်းပါတီဗဟိုကော်မတီအထွေထွေအထွန်းရည်မှုတခင်ချစ်ဤဓာတ်ရိုက်ကုတ်ကဲမှုအောက်တွင်ပေးမိတင်တန်းဖြစ်ကြောင်းနောက်မီသည့်ချိန်တွင်ထက်မှန်တင်တန်းပေးနိုင်မည်ကိုအခုချိန်မှမမှန်းဆနိုင်သေးကြောင်းရဲဘော်တို့အနေနှင့်အခွင့်အခါပေးသောချိန်တွင်စူးစမ်းတင်ယူကြစေခြင်းကြောင့်စသဖြင့်ပြောကြပါသည်တိုနီကတော့အဖွင့်မိန်ကုံးများနဲ့ပင်ပြီးသွားသည်ညပိုင်းတွင်မူနှစ်ယောက်တည်းကင်းဆောင်ရသည်သူနှင့်ခင်မောင်လေးကတည်းနောက်တနေ့တွင်တော့ဖမင်းစားချိန်နှစ်ချိန်မှလွဲ၍တနေ့ကုန်သင်္တန်းတက်ကြရသည်သင်္တန်းစသည်နှင့်အရေးကြီးသောစီကံအချို့ကိုဆရာကစတင်ပြောတော့သည်ဒီသင်္တန်းမှာစာရွက်စာတမ်းနဲ့ဖောင်တိန်ဘောပင်သုံးခွင့်မရှိပါဘူးရဲဘော်တို့ရဲ့လုံခြုံရေးအတွက်ကန့်သက်ထားရတာဖြစ်ပါတယ်ဒါကြောင့်ပို့ချသမျှကိုခေါင်းနဲ့သာမှတ်သားကြဖို့လိုကြပါလိမ့်မယ်။ဒီအတွက်စူးစမ်းလေ့ကျင့်ထားကြပါလို့မြစ်တရရက်ခံချင်ပါတယ်။သူ့အတွက်သူ့မှာတင်နန်းဆရာပို့ချသမျှကိုမှတ်လို့သားလို့လွယ်အောင်မှတ်စုသဘောမျိုးထုတ်ပြီးခေါင်းထဲတွင်ဆွဲအောင်မှတ်ထားရသည်။တင်တန်းအားချိန်များတွင်မှတ်ထားသမျှမမေ့အောင်ခင်မောင်လေးနှင့်ပြန်တွေ့ရပြန်ဆွေးနွေးရသေးသည်။တင်တန်းအားချိန်ဆိုဒီမှာလည်းစားချိန်တောက်ချိန်နှင့်အိပ်ချိန်သာရှိရာဤအချိန်များတွင်သာအဓိကဆွေးနွေးကြရသည်။သူဘေးတွင်အိတ်တော်မိတ်ဆွေပါမကြမကြဆိုသလိုဝင်ဆွေးနွေးလေးရှိပါသည်ခေါင်းစဉ်တစ်ခုချင်းအလိုက်မိမိမှတ်သားထားသောမှတ်စုများကိုအချိန်ရသမျှပြန်စဉ်းစားနေမိသည်ယခုလို၁နိပရိရဲ့လမ်းစဉ်လက်နက်ကင်တိုက်ပွဲကိုအဓိကထားကြံတိုက်ပွဲပုံသဏ္ဍာန်များနှင့်ပေါင်းဆက်ကြံတိုက်ပွဲပုံသဏ္ဍာန်ဆိုသည်မှာကာကြီးကြီးလက်တွင်မြေယာလမ်းစဉ်နှင့်ခါခွေမြို့ပြတွင်လူထုတိုက်ပွဲလမ်းစဉ်တို့ဖြစ်သည်မြေယာလမ်းစဉ်ဆိုသည်မှာစင်းရဲအခြေခံအလက်ကိုမဟာမိတ်ပြုချမ်းသာကြထားမြေရှင်ဥတိုက်ဖြစ်သည်လူထုတိုက်ပွဲလမ်းစဉ်ဆိုသည်မှာရန်သူဒေတာစီယုံရေးပင်ဖြစ်သည်ဤတိုက်ပွဲပုံသဏ္ဍာန်တစ်ခုလုံး၏အထူးကရည်မှန်းချက်မှာလက်နက်ကင်ဒေါ်လာရဲ့အတွက်တပ်သားသည့်စုဆောင်ရေးပင်ဖြစ်သည်ဤခေါင်းစဉ်တစ်ခုလုံးကိုစစ်ရနိုင်တိုက်ရေးအာဏာသိမ်းရေးတနည်း64လမ်းစဉ်မှာထုံထုတ်တင်ကြားသည်ဟုသိရပါသည်နှင့်ရန်သူဒေတာစီယုံရေးမြေပေါ်เจ้าသားလူငယ်လှူရှားမှုများနှင့်ဆက်ဆက်နေသည်ဖြစ်၍အထူးကထာတင်ကြားကြရသည်
policy တစ်ခုလုံးချုပ်လိုက်ရင်ရေရှည်မြုပ်နှံအင်အားစုစည်းအခွင့်အခါဆောက်ဤသုံးမျိုးပင်ဖြစ်သည်အင်အားစုစည်းရာတွင်အခြေခံအားဖြင့်နှစ်မျိုးရှိသည်ဒေါင်လိုက်နှင့်အလျားလိုက်ဒေါင်လိုက်ကကျက်လက်သည်သို့တော်မကျက်ပြန်အလျားလိုက်ကကျက်ပြန်သည်သို့တော်မကျက်လက်ဤနှစ်ချက်ကိုဟန်ချက်ညီညီပေါင်းဆက်အလုပ်လုပ်တတ်ရမည်တိုက်ပွဲတစ်ခုဖော်ထုတ်တော်မူဆိုလျှင်ကာကြီးအကြောင်းအကျိုးခိုင်မာရမည်ကာကွေအကျိုးအမြတ်ရှိရမည်ကာငယ်အကန့်အသတ်ရှိရမည်ချုပ်လိုက်လျင်ကာကြီးသုံးလုံးဤနေရာတွင်အခက်ခဲဆုံးမှာအကန့်အသတ်ဖြစ်လိမ့်မည်အထူးသဖြင့်အောင်မြင်မှုတစုံတရာရလာလျင်အကန့်အသတ်ကိုမေးလျော့သွားတတ်သည်နောက်ဆုံးအကန့်အသတ်ကြိုးပေါက်၍အရှုံးနှင့်ရင်ဆိုင်ရတာများသည်ဤနေရာတွင်ခိတအနာပေး၍သင်္နန်းသားအချင်းချင်းအဆုလိုက်ဆွေးနွေးစေသည်ခင်မောင်လေးသူ့ဘေးမှာကလျာအိတ်သူနဲ့သူတို့ကတစုဒီမှာပင်မိမိနဲ့ကလျာအိတ်သူအကြောင်းတစုံတစသိလာရသည်သူသည်မော်လမြိုင်တက္ကသိုလ်မှကျောင်းသားတဦးဖြစ်ရန်ရှိသည်မိမိတို့ထက်အထံငယ်အသက်ကြီး၍ကျောင်းသားလှူရှာမှုအတွေ့အကြုံတစုံတရာရှိဟန်သူသည်သူဤဆွေးနွေးချက်များမှလက်တွေ့ကျ၍အသက်ဝင်လာသည်နောက်ရက်တွင်ကြံပါသားရက်နှစ်ခုကိုဆက်လက်ပို့ချသည်သူမှမှတ်စုတွေထုတ်ပြီးစိတ်ကူးနှင့်မှတ်ရပြန်သည်မြန်မာနိုင်ငံလျှို့ဝှက်အဖွဲ့အစည်းများ၏တမိုင်း1938ခုတဝိုင်းမှစပေါ်မြန်မာကျောင်းဆရာများပါဝင်ငကနီကိုထွန်းရွှေတခင်ချက်ဆရာလှမောင်ဆရာဖိုးတန်းစသည်တို့သူတို့အဖွဲ့နှင့်မရှိမနှောင်းပေါ်လာတာကဘင်္ဂလီတက္ကသိုလ်ကျောင်းသားများပါတော်အဖွဲ့ကိုရှယ်နက်တက်ကာဒေမွန်ရှိဘို့စ်စသူတို့နှစ်ဖွဲ့လုံး၏ရည်ရွယ်ချက်မှာဗြိတိရှအရာရှိကြီးများကိုချောင်းမြောင်းလှုပ်ကြံတက်ဖြတ်ရေး1300ပြည့်အရေးတော်ပုံအပြီးပေါ်ထွက်လာသောအဖွဲ့များကကြီးဗမာပြည်ကွန်မြူနစ်ပါတီသခင်အောင်ဆန်းသခင်ဆိုးသခင်လှပီသခင်ပါသိန်းဂိုရှဲတို့အပါအဝင်ကကွေပြည်သူအရေးတော်ပုံပါတီသခင်များသခင်ချက်ဦးကျော်ငိမ်ဥပါစွေတို့ပါဝင်အင်္ဂလိပ်နေချက်သမားများကိုလက်နက်နှင့်တော်လှန်ပုံကတ်ရန်ရည်ရွယ်သည်မူလာကအဆိုပါနှစ်ဖွဲ့မှကြီးမားချက်တိတ်မကွာလားအချို့ဆိုရင်ပါတီနှစ်ခုလုံးပါဝင်နေကြသူများပင်ရှိလေလျှို့ဝှက်ရေးနီးနာများစောက်ဝိုင်းဖွဲ့စည်းပုံစကံမတက်၃ရောက်သို့မဟုတ်၅ရောက်တစ်ဖွဲ့ဖွဲ့ရန်အဖွဲ့ဝင်ချင်းချင်းသာတည်ပြီးအခြားဖွဲ့ဝင်များမတည်တည်နေဖြစ်သည်အဖွဲ့ချင်းချင်းဆက်သွယ်လို့လျှင်ခေါင်းဆောင်ချင်းချင်းသာဆက်သွယ်ရန်ဤတို့ဆက်သွယ်ရရင်လဲချင်းထားချင်းမရောက်ပါကချက်ချင်းလူစုခွဲရန်ဒါရိုက်မဟုတ်ပဲစာချင်းလဲဆက်သွဲနိုင်သည်ဤနေရာတွင်စာကိုချက်ချင်းဖြည့်စီပြည့်ရန်ဖြစ်နိုင်ရင်လျှို့ဝှက်စာနှင့်ရေးသားဆက်သွဲရန်လူချင်းတွေ့ကြရာတွင်နမည်မမေးရန်သိလျင်လဲမေးပြစ်လိုက်ရန်နှင့်လူကိုယ်သာမှတ်ထားရန်ဒို့မသာရိုက်စစ်လျင်မပေါ်မီဖြစ်သည်ကိုနှင့်မဆိုင်တာမသိချင်နှင့်သိလျင်လဲမပြောနှင့်လျှို့ဝှက်တစ်ပိုင်းစီမီအန်ဒါဂရောင်းမျိုးဘယ်တော့မှမလုပ်နှင့်မြေပေါ်ဦးကြီးမြေအောက်ယူကြီးတွဲလို့ရင်အိုကြီးကြောင့်ယူကြီးထိခိုက်နိုင်တယ်လို့ယူကြီးကြောင့်လည်းအိုကြီးထိခိုက်နိုင်လှုပ်ဆက် cover story မိမိကိုယ်ကိုနိုင်ငံရေးတမမှန်မသိစေရန်တင့်လျော်ရလှုပ်ဆက်တစ်ခုနှင့်နေပါသူအတွက်တင်တန်းစရာရွေးပြီးတော့လှုပ်ဆက်မှာစာကြိုးစားတော့ចောင်းသားပုံဖန်နေဖို့ဖြစ်သည်တကယ်လဲចောင်းမှန်မှန်တက်ပြီးစာတော်အောင်ကြိုးစားရမည်ဟုမှားထားသည်ဤကောင်းစင်အောင်ပို့ချချက်များမှာစိတ်ဝင်စားဖို့ကောင်းလာပါသည်တင်တန်းစရာကအတွေ့အကြုံအချို့ကိုပုံပြောတယ်လို့ပြောပြတတ်ရာပြင်းစရာမကောင်းပျော်စရာပင်ကောင်းသေးတော့သည်ဥပမာအားဖြင့်သူပြောပြတော့ဖုံးကာမပေါ်ဇလံမျိုးတခါကចောင်းသားကောင်းဆောင်ကိုပါဟင်းကရေစကြိုမှចောင်းသားတဦးဖြစ်သူကိုလေးမောင်နောက်အလန်နီကောင်းဆောင်ကိုယခုလိုမှာဘူးသည်ဟုဆိုသည်ရံပုံငွေစုလို့ရပြီဆိုရင်စာရွက်အဝါနဲ့အကြောင်းအရာတစ်ခုကိုရေးလိုက်မစုရသေးဘူးဆိုရင်ပန်းရောင်စာရွက်နဲ့တစ်ခုခုရေးလိုက်ဟု၏ဤတွင်ကိုလေးမောင်ကစာရွက်အဝါမရှိလို့အဖြူနဲ့ရေးလိုက်တယ်အဖြူကိုအဝါလို့မှတ်ပါဟုဤထိုနေ့မှာနောက်ဆုံးနေ့ဖြစ်သည်လက်ပြန်ဆိုလျင်သူတို့အလုံးပြန်ရတော့မည်ဖြစ်သည်ထိုနေ့ကရောက်ခစားလောက်ကတွေ့ခဲ့ရသောအသက်50ကျော်ခန့်အမျိုးသားကြီးကိုပြန်လည်တွေ့ရသည်ဘာရီသဘောကျနေသည်မသိတပြုံးပြုံးနဲ့သူတို့တင်တန်းစရာနဲ့စကားတွေဖောင်ဖွဲ့နေ၏ကိုကိစ္စမဟုတ်၍သူမဆက်စုတော့ပါအခုပဲတင်တန်းကမှားထားသည်ကောမဆိုင်ရင်မသိကျင်နေတဲ့သူတို့အရာရှိရာတို့ပြန်လှည့်ထွက်လိုက်သည်အရာဆို၍ကြီးကြီးကျယ်ကျယ်တော့မဟုတ်ပါမိဖို့ကြီးကိုဝိုင်းပတ်၍အရာသုံးခုခင်းထားခြင်းပင်ဖြစ်ပါသည်
သူနှင့်ခင်မောင်လေးကမိဖို့ဤတစ်ဖက်တစ်ချက်စီမိဖို့ကောင်းရင်ကသူတို့နှင့်အတူအိတ်သူအမည်မသိမိတ်ဆွေဖြစ်သည်အိယာဆိုတော့လေကောက်ရိုးထူထူပေါ်တွင်ပလတ်စတစ်ဆကြီးခင်းထားယုံမျှတာခေါင်းအောင်ကကြော်ဖို့အိတ်အိယာပေါ်ကြောဆန့်ရင်သူညင်းညူပြောလိုက်သည်အင်းအခုနေမြလက်ဖိရေချကြလေးတစ်ခွက်နဲ့ဒူယာစီကရက်လေးခဲလိုက်ရရင်ဘလောက်စိန်ကြမလဲကွာခင်မောင်လေးကသူချရာကိုလှမ်းတို့ရင်ခလလန်းကိုမတိမတာမြင်ငော့ပြသည်ကြည်လိုက်တော့အသက်50ကျော်လူကြီးမှာခေါင်းတငိမ့်ငိမ့်နဲ့ပြုံပြုံကြီးကြည့်နေသည်ကိုတွေ့ရ၏သူနည်းနည်းတော့ရှက်သွားသည်ဒီလောက်နဲ့တဲ့တော်ကြီးတောင်ကြီးထဲမှာဘယ်ကလက်ဖိရီခါခါနဲ့ဒူယာစီကရက်ရမလဲလေသူမတိရစိုးဝါးရရောက်နေပြီလားထိုနေ့ညဦးတွင်သူတို့တဲသူလက်ဖိရီတွေတစ်ချိုင်ကြီးရောက်လာသည်ပြီးတော့ဒူယာစီကရက်တပူဝန်တာအာယာမော်ကြည့်လိုက်တော့စောစောကအဖိုးကြီးကိုပြုံးလျက်သာတွေးလိုက်ရသည်ကျုပ်နီးရရွာကိုလှမ်းမလိုက်တာတရားနဲ့တော့မရဘူးခညာလက်ဖိရေးပဲရတယ်ဘာပဲဖြစ်ဖြစ်ရတိတ်စိတ်ဖြီတော့တောက်လို့ရမှာပါဒူရလဲတော့ဒူရကတော့လက်ပါတယ်သူဤတင်းမတရားရှိသောမျက်နှာတွင်ကျင်နာရိတ်ကိုတွေးလိုက်ရသည်အဖိုးကြီးကပြောပြောဆိုဆိုနှင့်ပြန်လှည့်သွားသည်သူခင်မောင်လေးကိုတိုးတိုးကပ်မိလိုက်ဤယူကြည်စီကံချိုးဖောက်လိုက်သည်ပေါ့သူကဘာလုပ်လဲငါလည်းမသိဘူးကွာထင်တာတော့ရှိတယ်ဘာလို့လဲဆရာချက်အခန်း30เจ้าတွေရက်ရှည်ပေး၍ပြန်ဖွင့်ပြီးဆိုတော့ပထမဆုံးတွေ့ရင်တုံးမှာခြေထုတ်ကဥပညွန့်စကားအတိုင်းဆိုရပါကမိမိတို့အသေးတောင်းမှအချင်းညောင်လေးပင်ဖြစ်ပါလိမ့်မည်ဒီနေ့နေ့လေပဲသူ့မန္တလေးရောက်သည်ခရီးရောက်မဆိုင်ပြာကြီးပြာရာရေချိုး၍ဈေးရုံကြီးတောင်းမှနှင်းစီချမ်းစီပြေးရသည်ပြီးနှင်းစီဖြူတပွင့်ဝယ်ပြီးမိန်းကလေးဆောင်ရှိရာအပြေးလာရသည်သုံးလာတာပြက်ကွက်နေသောပန်းဆက်သမားတာဝန်ဆက်လက်ယူတော့မည်ပေါ့စေတက်ကတူမိန်းကလေးဆောင်မှာရခင်ကားထပ်ပင်ပို၍စီကားနေသည်ကျောင်းသားတွေတတုပ်ပြီးတတုပ်ရောက်လာပြီးကျောင်းသူတွေတယောက်ပြီးတယောက်ခေါ်ထုတ်သွား၏သုံးလာတာဝေးကွာခဲ့ရသောချစ်သူများအတွက်စကားလက်ဆုံးပြောမကုန်ဖြစ်နေပါလိမ့်မည်အသေးပန်းကိုစင်မြန်းခွင့်မရသေးသူများကမူပါလာတဲ့တွင်ခေါင်းချင်းဆိုင်တွထိုးရင်းလွမ်းသမားကိုကြပြဖွဲ့ပြနေကြလိမ့်မည်ဒီကြတဲ့တက္ကစီတွေတစင်းပြီးတစင်းထိုးရက်ပြီးကားပေါ်ပါလာသောစာအုပ်တက်တာအဝတ်တက်တာအိယာလေးကြောက်ပြင်းစသည့်များကိုအာကျိုးမှန်တက်တဲပေးနေကြသောတမီရီစာမကြတငယ်ချင်းလည်းမကတော့တဝန်းခွဲတငယ်ချင်းတွေကိုမြင်နေရသည်အေးများပါလာလိမ့်မလားထိုးရက်လာသောတက္ကစီတွေကိုငေးမောရှာဖွေနေတော့လဲသူရှာသူကမတွေ့ခင်မင်းနေပြီးတရဝံဦးလေးကြီးကိုမြင်တော့မှမျော်လင့်တကြီးမေးရသည်သူရောက်ပြီလားဦးလေးအေးရောက်ပြီကွာမနက်ကတည်းကရောက်တာဟာနေုံနေ့လယ်ကပဲလူတယောက်လာခေါ်သွားတယ်ကိုပိုင်ကားနဲ့ရင်ထဲမှာလော့ဟာသွားသည်သူမျော်လင့်ထားသောတစုံတရာကိုဆုံးရှုံးလိုက်ရသလိုခံစားရ၏နောက်ကျရသည့်သူ့အဖြစ်အတွက်မသက်မသာဖြစ်ရပြန်သည်ထိုအခိုက်မှာပင်သူအမျိုးအမည်မဖော်ပြတတ်သောကားလေးတစ်စင်းထိုးဆိုင်လာသည်ကားတကားကိုဖွားဖွားလေးဖွင့်ပြီးရွရွလေးဆင်းလာသည်အေးကားရှိကန်ဒရိုင်ဘာထိုင်ကုန်သို့အပြေးလေးသွားကရေတံခိုးခင်များဖြင့်နှုတ်ဆက်စကားဆိုနေတော့အေးကျေးဇူးပဲနော်အေးတယောက်သူ့ဘက်သူလှည့်မလာမိပါဘင်းသူအမြန်ဆုံးကြောခိုင်းလိုက်သည်မိန်းကလေးဆောင်မှာတုတ်တုတ်ပြတ်ပြတ်ထွက်ပြေးသွားသောသူကိုအေးကမြင်သွားသည်လမ်းခေါ်လို့လည်းမကြားနိုင်တော့တာမို့အဆောင်တဲသို့သာဝင်လိုက်ရ၏ဒါကိုသူကမသိအဆောင်မပြန်ရှင်သေးသည်မို့သူကြောင်းရှိသူထွက်လာခဲ့သည်သူတို့မန္တလေးစေတကတူအနီးတစ်ဝိုက်တွင်လက်ဖေးဆိုင်နှစ်ဆိုင်ရှိသည်မင်္ဂလာဈေးတောင်းကပမာဆိုင်ဦးအေးဒေါ်စန်းတို့ဤအေးစန်းလက်ဖေးဆိုင်သဘောကောင်းသည်ဖော်ရွေသည်သို့တော်ညက်ပတ်သည်လူရှုပ်သည်ကြောင်းရှိတဲ့တဲ့လမ်းတစ်ဖက်ကတရုတ်ဆိုင်မင်းစိန်လက်ဖေးဆိုင်သူသမီးလေးလာသလောက်ဆိုင်ရှင်တရုတ်ကြီးကအပေါက်ဆိုးသည်သို့တော်လူရှင်သည်အေးစစေးထိုင်လို့ရသည်ပုံမှန်ဆိုရင်တော့သူကအေးဆန်းမှပဲထိုင်သည်အခုတော့တယောက်တည်းအေးဆေးဆေးထိုင်လို့၍စိတ်ဝေဒနာကိုချိန်ဖြည့်စရာတွေလည်းရှိနေ၍မင်းစိန်ကိုပဲရွေးလိုက်တော့သည်လက်ဖေးစပွဲတွင်အစင်းသင်းတွေ့သောတင်းစာကိုကောက်လိုက်သည်ရန်ကုန်တက္ကသိုလ်ကြီးစီစီကားကားပြန်လဲဖွင့်လက်ချောင်းကိုမျက်နှာဖုံးတင်းဖြင့်ပေါ်ပြထား၏တင်းစာကြောဖုံးပေါင်ခတ်ထားသောနေရာတွင်မူစန့်ကျင်ဘက်တင်းတစ်ပုဒ်ကိုထူးထူးခြားခြားတွေ့လိုက်ရသည်သူစိတ်ဝေဒစာကောက်ဖတ်လိုက်တော့တက္ကသိုလ်၏ငြိမ်းချမ်းစွာပညာသင်ကြားရေးကိုထိခိုက်ပျက်ပြားစေရန်အာထုတ်ကြိုးပမ်းမှုများကြောင့်သ
本领家那个臭围棍也塞来讲。都是十万宝马兵心里的，啊，超多拉而已。德林家那个烂鱼来的，德林家呢是望着古龙个，想讲这个都少本的那边，给他的不是大名片，这啥生他的？刚进过了，超来面沙龙机名片，表内行破表他的，本领棍没洗到你家人，本领来的，本领家呢也被看呀唬得的。都现在人也没洗到吧？说说这边面来也多，一一帮人，一一阿单，一一喊着。别个白路别多的没的，德林家呢面的碰茶嘛不是阿瑞哥眼里没的，德林家呢一德林高兴在碰过都包家没的，比这三天女亚的东家在开亚的店单，都要转预备他的路子，都的啥酒啥都讲他啥节目，俺爷爷呢把手把妈妈上帝搞，都这钱不用比那费一个再可能摸下来的，老你妈啥月将慢慢站你到度过。站着追加压的，嘿喽，江里把人慢路吧啦？那包边江慢慢的，啥么开的？都个开朗了。哈喽，看面就咱拉进啦？咱个进来为嘞，就咱他妈咱个家马包。都个开的的，一面就咱搬啥江门里的家马呗？昨天个都把他从 supplementary 提的，老三队上面外面撇开，这拉老队。都嘛，阿做进来呀的，做话的也 supplementary 嘛，阿公别昂路。希望你都少领导嘞，昂家的，告诉人家昂多嘞，将什么带走吧。都没给钱送把大鱼，将出来呀的。木拉人家是要问路边，阿未定偏迷糊说的。都找我家呀，结缘嘛，不等几秒奶奶嘛，敏感不？难道谁是要定义敏感不？都个都缘故来来客户靠你的。姑娘连连上牙月，这个都在变要大的，都要上个血皮诶，血不大，看毛点来昂的，都个少奶奶住内在，都说安全，脑袋都拉的路点嘛少推，少推嘛，面前那这个都嘛住点内昂月，满的里都要拉的，都个为少奶奶安嘛内部时间被拉伊，都这些少推个，虽然都个都说推个到少推冇多话哩，但你少奶奶住少推将表别家的。我听表演人，昨天谁表你比瓜？没有，不露天嘞。哎，我来这个啥身上你来加比瓜？这个肉昨天个，我那东家那个祝你拿来搞麻瓜。提纲叫我刚刚提完嘞，提纲个你一的，是看你的，比到第一真难写的。哎，苦到面表上的阿龙呢，三千八百。都是个个送往边么上，少林个说表的。该。不成马松，你一来说了几样？一米多没对付，旁边写着缺胳膊缺腿不？表着都表没的，为啥那着上面没贴木瓜？干啥吧？就这样是干那来的，好啦，没路啦是干那啦，表来点是干，啊，出的片都个帮队女来说，不累不累你俩呗？把马路让我表着不？这卡的多在休闲呢，都没你那着，几米多的？没几年过路，这地下给啥洗的嘞？弟弟在那洗的是吧？俺追大着，这个面的油，俺住的偏，搞嘛里里那追人不熟。地老天别拉瓜，少林家爸妈别么表着吧？十来个大转转盘里的，都家着生生杀杀杀表里的。蒙阳嘛人家着，都没呢，都过来个对焦也拉瓜，啊可都说这个老大着，爸爸爸爸你家来偏来买嘞？专用专用，说人俺哪么来那八卦？啊，苦哈个！提纲把那人一个嘛，谁没杀着啦？杀发达嘞，俺都没追不过。好啦，不露皮达嘞。提纲杀发啊，多讲那讲嘛。好的，明阿妈可别样样，为主样样，将当当对小发的嘞。提纲啊，那人一种，那人一百发达。嗯，苦了，俺都能发达么追着不过。阿是给大姐当当天的第二大排队嘞。哎嘞。我提高你自家表现完没？昨天早出一讲过，都都骗来家的。昨天个那天嘛，虽然路过，那边一块地都出钱人，自家识别的。你有我没有表现是的嘞？哎，表里，没看毛里啥没米啦？没米吧嘞？啊，我没表现哪呢？上路啦？上哪一挂？都表嘞？啊，拍着拍下，把地呢塞对新来的说啦。
အခုအဲ့ဒီလိုအဖွဲ့မျိုးငါတွေ့ထားတယ်။သူတို့အဖွဲ့ကစိုက်ပျိုးရေးတပ်ကတို့ကကျွန်းဆွယ်အရေးကြီးမှလည်းသူတို့ပါတာမတွေ့ဘူး။အနေထိုင်တော့အတော်ကျစ်တယ်။သူစဉ်းစားရတော့ဤသူနဲ့ခင်မောင်လေးတန်းတန်းသွားတတ်တာစော်လင်းတီးသွားပလား။မဖြစ်နိုင်တိုက်ဆိုင်တာပဲဖြစ်ဖို့များသည်။စော်လင်းပြောတော့အဆူဆူသည်ဟုတော့စိတ်ဝင်စားမိသည်။ညီပေါင်းမင်းကသူတို့အုပ်စုနဲ့ဘယ်လိုချိတ်ဆက်မိတာတော့မင်းစိုက်ပျိုးရေးရောက်သွားတယ်မာတွင်ကိုတိတယ်မို့လားဆယ်တန်းလုံးကဒိုတန်းကမာတွင်လားတိတာပေါ့အေးငါမာတွင်တို့ယရနာဘုံဆောင်သွားရင်နဲ့သူတို့ထဲကတယောက်နဲ့ရင်းနှီးလာတာစော်လင်းပြောပြတော့စိုက်ပျိုးရေးတက္ကသိုလ်ကျောင်းသားအုပ်စုမှာစိတ်ဝင်စားဖို့တော့အတော်ကောင်းသည်သူတို့ထက်တော့အသက်လေးကြီးနိုင်သည်အတန်လေးကြီးသည်အခုဆိုရင်တော်တော်များများမှာဖိုင်နယ်ရပင်ရောက်နေပြီသူတို့ကတက္ကသိုလ်အရှိဘက်တပြက်စီစုရွာဘက်တွင်လေကွက်တစ်ကွက်ငါ၍အလုံးလုံးနေကြသည်လေကွက်မှရသောဝင်ဝင်နှင့်ကြောင်းတက်ကြသည်လေကွက်ထဲမှပင်တဲကြီးထိုးပြီးဘုံရိပ်တာသဘောနေကြသည်ပြီးစားလဲတော်သည်ဟုကြားရသည်ငါတွေ့ရင်လည်းကွာဖြစ်မလားတိတ်ဖြစ်တာပေါ့ဒီနေ့တော့မာသွင်းကိုခေါ်ပြီးသွားကြမယ်လीရှုပ်ပါလေကွာမနေ့ဖြစ်မယ်သွားကြတာပေါ့နောက်တနေ့တွင်မာသွင်းကိုခေါ်ပြီးသူတို့သုံးယောက်တက္ကသိုလ်အရှိဘက်လေကွင်းပြင်ကြီးကိုဖြတ်ခါတပြက်စီးစုရွာသို့ဥတီလိုက်ကြသည်အတားစီးမဲ့လေကွင်းပြင်ကြီးကိုဖြတ်တန်းတိုက်ခိုက်လာတော်လေကစပတ်ကင်းကိုဝင်တိုးတော့လိုင်းလုံးတွေတည်ဟီဟီလိမ့်စင်းသွားသည်ဒီလိုရှုကင်းမျိုးကိုမြင်တိုင်းသူ့မှာမနေနိုင်ရက်တန့်ငေးမောနေမိသည်ဟေ့ရဘာလုပ်နေတာတော့စောလင်းကအော်ခေါ်တော့သူကပြန်အော်ရသည်ကြည်စမ်းကွာစပတ်ကင်းကိုလေတိုးတော့လိုင်းတွေလိုတည်ဟီဟီနဲ့ငါသာရုပ်ရှင်တကားစိတ်ကြရိုက်ခွင့်ရရင်ဒီလိုရှုခင်းမျိုးတေချာပေါက်ထဲရိုက်မှာရုပ်ရှင်ရိုက်ဖို့နေနေတာတာကင်မရာတော့မရှိတဲ့ကောင်းကများဟာရည်ရတယ်ဟေ့အဲ့ဒါပဲမင်းမကအမှုပညာမရှိဘူးတကယ်ရုပ်ကြမ်းသမားမင်းရဲ့အမှုပညာဘာလို့ရမှာလဲကွခမင်းတနဲ့ကျွေးလို့လားခမင်းတကောင်းတာမှမင်းမနားမလဲပဲတငယ်ချင်းနှစ်ယောက်အပြန်အလှန်ရန်ဖြစ်နေတာကိုကြည့်ရင်မာတွင်ကတဟာဟာရည်နေသည်တချင်းတစ်ပုဒ်ကိုကောက်ခါငင်ကဆုပ်ပြစ်လိုက်သည်ဒီတော့စောလင်းလဲမနေနိုင်ပါဇက်ဆိုင်ဝင်တီးရတော့သည်တံပြိုင်ပိုက်ရောက်တော့မာတွင်ပါမနေနိုင်အားလုံးဝိုင်းဆိုလိုက်ကြသည်တချင်းတကျော်ကျော်အော်ရင်လာခဲ့ကြရာမကြမီအချိန်တွင်းမှပင်စိုက်ပျိုးရေးတက္ကသိုလ်ကျောင်းသားများဤလေတော်သို့ရောက်သွားသည်ပြိုးကိုသိန်းတီမာတွင်ကအော်လိုက်တော့လက်ကွင်းထဲမှပြန်အော်သည်ဝေးငါဒီမှာဟိပြောပြောဆူဆူနဲ့လူတယောက်လက်ကွက်ထဲကတက်လာသည်အင်းကြီးမပါပစိုးတူတူနဲ့ဝါခမောက်ကြီးဆောင်းထားသည်တကယ်လေသမားကြီးစတိုင်းကိုသိန်းထီဆိုသူဖြစ်ပေလိမ့်မည်ဒီမှာဧည့်သည်တွေပါလာတယ်ဗျဟုတ်လားခဏလေးနော်ကျွန်တော်အဝေးစားလဲလိုက်အောင်မယ်ကိုသိန်းထီတဲတဲဝင်သွားသည်ပြန်ထွက်လာတော့တက္ကသိုလ်ကျောင်းသားအတွင်ပြန်ပေါ်လာသည်အသားညွညွအရက်ရှိရှိရှိသမားတော်တော်လေးကိုရှိသည်ချက်အင်းကြီးလက်ရှိအဖြူကိုတတ်တတ်ရရခောက်ဝဲထားသည်လာထိုင်ကြဗျာရင်းနှွေးချမ်းတောက်ကြပါအောင်တဲရှိမှစပွဲနဲ့တန်လျာနှစ်ချက်ပါရင်းနှွေးချမ်းဝိုင်းကိုညွှန်ပြရင်ဖိတ်မှန်တကားပြုသည်အပြင်စင်မှာတကယ့်ကိုရတော့အိမ်အတိုင်းပင်ကိုသိန်းထီတို့အိမ်လေးကနေချင်းစပွဲလေးပဲတကယ့်ကိုရတော့အိမ်လေးအတိုင်းပဲသူကရင်းနှွေးတို့ခွတ်မှုတ်တော့ရင်စိတ်ထဲရှိသည့်အတိုင်းပြောလိုက်၏ဟုတ်တယ်ကျွန်တော်လဲဒီတဲလေးမှာနေပြီးအလုပ်လုပ်နေရရင်ကျောင်းကိုတောင်မပြောင်းကျင်တော့ဘူးဗျာကိုသိန်းကြီးကရီရီမောမောနဲ့ပြန်ပြောသည်အခုဘာရီဆိုင်နေတာလဲစောလင်းကမိတော့ကိုသိန်းကြီးမျက်နှာမှာတိတိတတဝင်းပသွားသည်စဘာဗျတိတိကျကျပြောရရင်စဘာမျိုးတစ်ဆိုပါတော့ဗျာကျွန်တော်တို့အုပ်စုထွင်ထားတာလေကိုသိန်းကြီးကသူတို့အုပ်စုထွင်ထားသည်ဆိုတော့စဘာမျိုးတစ်ဤဓာတုဗေဒအမိကိုပြောပြသည်သူတို့နားမလဲပါကြားလဲမကြားဘူးပါတို့တိုင်းစိတ်ပါလက်ပါပြောဆိုနေသောကိုသိန်းထီကိုအာနာ၍ဆက်လက်နားထောင်နေရသည်လက်ရှိကျွန်တော်တို့နိုင်ငံမှာစိုက်တဲ့စဘာမျိုးတွေကတဲရီကကိုလွန်ရောကျုံရောတင်း90တသာပဲထွက်တယ်ဗျအခုကျွန်တော်ထွင်လိုက်တဲ့မျိုးကအနည်းဆုံးတင်း80ထွက်လိမ့်မယ်ဟိုစစ်ကြိုခေတ်ကတော့မြမဟာဆန်စဘာတင်ပို့မှုမှာထိတ်ဆုံးအဆင့်လို့ကြားဘူးတာပဲအခုကဘယ်နဲ့အချိန်ကြီးရှိတယ်လဲဗျသူကမိတော့ကိုသိန်းထီကခေါင်းကိုယမ်းပြီးစိတ်ပြက်လက်ပြက်ဖြေသည်နိုင်ငံတော်တော်များများကကျွန်တော်တို့ကိုဖျက်တတ်ကုန်ပြီလေ။ဗီယက်နမ်တို့ထိုင်းတို့ဆိုရင်တ
ยี่จีดาก้าเทคโนโลยีเว่จีโนรู้ก้าเทคโนโลยีมาไกลไหนเนาะตีด้วยเลยเน่เดไอ้ยี่ตัวเลยเนี่ยเดปีสมุเลยยามาลงไหนเนาะทุกทุกสิ่งเลยคงจะสิ่งมีอะไรบ่บ้าจารีอาลูฮ่าสนิทเนี่ยมีอะไรนี่มั้งล่ะกูเดินทีก้าตุ้มยันนาโก้พี่กันไอ้จีดีปีมาอาจารย์จู่ๆเปลี่ยนแปลงไปดีใส่ตัวเราด้วยใส่มาบ่บ้าทำไมแม่จารีก้าจีโนรู้มาด้านไหนเนี่ยกี่สาหรี่ลี โซเลมยันหาโกจิไลจ์กูเดินทีสกากูจีเนฮามาชีโทรเซนไคมาเวนตูโรสกาวันตูรูดิเอาดูลาดีลากูจอนย์อ๋อเอเดียวยาวนี่ลากูจอนย์มาอาตาผิวผิวเอเชียเปียเปียแต่ก็ดูจังตาปัญญาได้ยาวนี่ปูดูดีฮะถ้ากากูเอาเว้นเดมันเลยสิแต่ก็ตัวกาตัวกาเราก็โซเลมเจ้าลอจิกากูมาตัวงูรอกขมยาที่บิดานี่มาบ้า อารมณ์แบบตัวอย่างเราหัวตาวาเลยพี่ตัวเราสกาวันกาปูซีลาดีตัวเดซีอธิการสกาพิจารณาตัวมีมาก็เต็มที่เนี่ยก็จะเนี่ยตัวเราพิจารณาที่กาเลยใส่พิโยยจากนอโลจีเจ้าตัวเราประมาณนั้นเลยใส่เลมมุ้งซาจ้ารอใส่ตัวแต่ตัวโซเลนเดียวกาใส่ไม่ใช่นายโลจีเปลี่ยนจากสุกว่าเปลี่ยนมุ่งชงนี่ไหมเปลี่ยนเมสุมาเราเดียวยาวลาเปลี่ยนดีตัวกาโกจิโย กูเต็มที่รู้กูจะยิงดูเธออาจารย์ย่ออาจารย์ปังไงดีตัวรู้เนี่ยมาอาจารย์ดูอาจารย์แล้วด้วยโซลิงก้าตัวมีงูปุ่นปุ่นเล่นเล่นทุบยอรอดีมิ่งกล่าวหนุ่ยส้มมาผู้กว่าตรงไหนตัวมามาหุบเหตุผิวผิวตัวมาเลยนายไงยี่ป้องนี่จีเด้งอ่ะรู้วิบันมาโซเน่แค่พี่มาโซเน่ตัวเสียเท่ากูเต็มที่กูใส่เวลานี่ดีที่รู้ด้วยอาจารย์ใจอาจารย์สีจะคู่คู่ชิเล่มีคู่เทนดี ไปเอร์โรมาตีอาการสะเด็ดตัวบอดี้ก็สอนเล่นด้วยเองยาวตาดีสอนเล่นด้วยมือสีสอนทุกอย่างก็ได้ดีหนึ่งปีแค่มองเด็กก็แค่บอสตูดิโอที่จะพกกูเอาเฮติโซนี่ดีกว่าดีอยากก็ตัวทนเอาอีมามีเย่ชาบีกว่าแต่เช่แค่มองเด็กอีแต่เช่นนั้นสอนดีเนี่ยตัวแล้วเขาดีอาเปย์เย่เองเด็กตัวเวลาดีสอนทุกอย่างแล้วเทม่าก็ได้กูนี่อยากเอียบว่าใช่ยังแค่ยี่เป็นเปลี่ยนดี ไม่ง่ารอที่รู้แต่เช่นยูรีอาบีบอกยาตาเวกว่าหัวกองโซลิงการอแต่ยูเปียเจ้าทวีสกาโกตูกาตูดีสัสซาตงเปียดีพาทูเลกว่าโซโซกาไม่ดูสุไลเดแต่เช่นส่วนเห็นแต่ละทวีแต่เช่นเดิมเนี่ยที่แหวนจูจูบาเวหัวแต่เช่นกว่าพาเร่หัวหูอับยูชอเปียวลูบีบาอเมียสุราลีอเมียกูยิ่งจะชักหินดาเจนจูจูบาเวโซลิงเนี่ยรู้ดรอมยามยามไม่ใจดากะแต่เช่นที่แหวนมาหูเราบาวูแต่เซมเพียบาลีเม เอ๋งาเบี้ยวเช่นอะไรเอริแตนเซ่เม่โซทุยก้าสกาชิชิเบี้ยวเรามีปงเพียเอียบอเปลี่ยนหลายดีปีดินเฮเป็นลงกาเบี้ยวได้ทายาดีสกาลงเรือมาตีปุ่นจ้าลาโรดีมีเส้นอะไรจีเลยทุบยามาแตนเซ่แต่เช่นดุยสุระเล็กเล็กเข้ากาลาเร่รูปแบบวิ่งเจงกาลาเร่แตนดูเนี่ยที่เศร้าทาระนี่เดช่วยเดมาตัวปูรูปประมาณนั้นเลยหรอแองไกเป้เพื่อตานามิชิปูทำไมแม่คิดจีกาเบี้ยวหนีวิกว่า ไอ้เงินกากาพิสเตนทูแดนด้วยจะทำให้ได้มาจ้าเจมาส่งจ้าลายอะไรทูปังวิเจงาแดนด้วยฮะยินรู้มันที่รอบูตัวลายเลยมีอะไรทีรอแต่ไม่ยุ่งจ้ามีมาแดนเซนด้วยกูรู้ด้วยกาทูตเพียงลุงเอรุยกาแค่ซาลุมีอารอบูโชว์ลายเลยอีลายเลยทีน้าแข่งจังบอกมาแค่บอกกี่ดาวมือว่าลายไปกว่าถ้ากูตีมันมาพิลุมีอาบูสั่งเจนี่รู้เลยมีอาบูกว่าเบี้ยวเองกาหมอลาลุลามาดีเจ้าเส้นชี้อาตัวท่าตัวปี ยี่เด็กคอยท่าเดาดีตัวก็สอดทุยเปล่าเรื่องกูวิบันสั่งเสียดีอเมียนเพียงแค่กว่าจีอีมีเปล่าเราคงอ่านแล้วขำอะไรจะไปไหมน้ากูเอกาดูยี่ขอซาดาป้ามาเอเบียงเลยไม่ใช่หรอมั้งอะคุกี้สตูดิโอจะเช่นหนุ่ยกูกีดาเตลูรอเปล่ามีอะไรพูดแทนแน่กว่ากีดาเตลูเลยประตูมันไม่เปล่าวูทีนี้ลุงเอรุยใครนี่ล่ะฮะตั้งเส้นเถอะปะที่ตั้งเส้นเถอะกูไปยังลงดีจ้าร่ารอมาขับผู้ละโจเซมาเป็นสอดเล่นเดียวเปียยาวละอี ตัวรู้สกาวันด้วยแต่ลงมาวันไม่เปลี่ยวดอกแค่มองเด้งกะแค่ต่อต่อท่าเอาดีฮะแค่หนุ่มยี่เปลี่ยนลาบาบีเปล่าตัวรู้อารมณ์ว่ายี่ไรจ้าดีโซเลงกะชุดตัวเปลี่ยนเปลี่ยนจีเย่สองจีเอาจีเปลี่ยวดีคุยมาได้รึงาเด้งต้องหนีจ้าละบ่เลยแล้วจะเจอยี่มีจ้าเปลี่ยนดีจีเย่มาเป็นเชียงเปียยาดีดีไม่เอาบ่าวกว่าแค่มองเด้งอ่ะไม่กูชี้จุดนี่ละบ้าแค่เดินเว้นเด้
ပါလဲကွာကန်တဝင်းကိုစားဖေးတဘောကွာစောထွေးကဝင်ပြောတော့စောလဲမှာတော့ဘွားနေပြန်သည်ခွေးမာတာငါ့ကိုစောရာပေါ့လေမဟုတ်ပါဘူးကွာရိုးရကြီးတာချစ်သူကြီးမြန်မာမှုကိုမြန်နိုးသူကြီးဒါမျိုးကိုကန်တဝင်းလို့ခေါ်တာပါသူကပြေးရပြေးချောင်းပြန်ပြောတော့မှစောလဲမျက်နှာပြန်ကြည့်လာသည်မင်းတို့ဖာတာကန်တဝင်းပြောပြောမော်ဒန်ပြောပြောငါတော့အဲ့တော့မဟိ ပြောရင်မှစောင့်တဲ့ဆွဲပြီးခေါင်းမီးချုံအိတ်လိုက်တော့သည်ဟေးရမှန်မှန်ပြောစမ်းမင်းဘယ်ကပြန်လာတာလဲသူကခက်မှန်မှာမေးလိုက်တော့စောလင်းကခေါင်းမီးချုံကိုဖွင့်ပြီးပြန်ဩသည်ငါဘာသာငါအီးစားနေသွားအိတာမင်းကိုအစီရင်ခံနေရမှာလားကွာဟောပေါ်ပြီပေါ်ပြီခင်မောင်တင်းကထအော်သည်စောထွေးကလည်းဝင်ပြောသည်ကြည့်လုံနော်တော့ကြမဖုံးနိုင်မဖိနိုင်ဖြစ်မှာဒုက္ခတွေ့နေမယ် အဲ့လိုဖြစ်တော့လေယူယုံပေါ့ကွာတော်ပြီကွာအဲ့တော့မယ်ငါပြင်ပန်းနေပြီစောလင်းစီမှာပါတမမကြရတော့သူစိတ်ပြက်လက်ပြက်ကောင်းရမ်းမိသည်လာကွာအဖေးဆိုင်သွားရအောင်စောထွေးကခေါ်တော့သူတို့သုံးယောက်လုံးမိသားစုလက်ဖေးဆိုင်တို့ထွက်လာခဲ့ကြသည်တို့เจ้าမှာလဲတေးရေးစရာတယောက်ရှိတယ်ကွာသူ့နံမီးကဆိုင်ခန့်လေးတဲ့သူတချင်းတွေကတမျိုးပဲငါထင်ကြပြတဘုံနဲ့တူမယ်ထင်တယ် စောစောကမင်းတို့ဟင့်နေကြတယ်ထုံးအောင်ကြီးတချင်းနဲ့လည်းမတူလှဘူးကွာငါထင်ပြောရရင်မကြခင်မှာကိုပဲဂီတရည်စည်ကြောင်းတဲ့တခုပေါ်တော့မယ်ထင်တာပဲဒါနဲ့နေပါအောင်စောစောကမင်းပြောတဲ့ဘသူအေးဆိုင်ခန့်လေးသူကတချင်းရောမဆိုဘူးလားသူဆိုတာတော့မကြဘူးကွာဝိဇ္ဇာသိပ္ပံကသူ့တငယ်ချင်းတယောက်ကတော့အမြဲလာဆိုတာတွေ့တယ်သူ့နံမီးကခက်ဆန်းဆန်းပါဗါတဲ့ဆိုင်းတီးဆိုင်ဆိုလားတပည့်ဆိုင်မှထိုင်ရင် ခေပေါ်ဂီတာကြောင့်ဆက်ပြောပြကြသည်ခေမောင်တင်းကလည်းအားတက်တယောက်ဝင်ပြောသည်လူငယ်တွေကခေပေါ်ဂီတာကိုကြိုဆိုကြဟန်တူသည်ပြောရလျင်သူတို့တွေတက္ကသိုလ်ရောက်ခစားနေပင်မတူကြတော့ထိုစဉ်ကတော့ကန်တဝင်းခေကန်တဝင်းမဟုတ်တော့ခေပေါ်ကန်တဝင်းဟုဆိုရမည်ထင်သည်တက္ကသိုလ်မင်းကလေးဆောင်များ၏ညာကျန်းသမယများကိုလွှမ်းမိုးညွှန်ကင်ထားသည်မှာစန္ဒယာချစ်ဆွေကိုတန်းလှိုင်ကိုတန်းလှိုင်တို့၏ခေပေါ်ကန်တ
ချစ်ရောက်လာခြင်းဖြစ်သည်အခုလောလောဆယ်ဂီတလောကတစ်ခုတည်းကိုကပြောရခြင်းအနောက်လီကအရှိလီကိုဖိတိုက်နေပြီဖြစ်သည်အော်ဒါနဲ့ငါမင်းကိုပေးစရာတစ်ခုရှိတယ်ပြောပြောဆိုဆိုနဲ့လွယ်ဤထဲမှစာအုပ်တို့ကိုဆွဲထုတ်လိုက်သည်ပီကင်းရီဗျူးယခုကဲ့ကောပီကင်းရီဗျူးဒီထဲမှစောင်းပါတဲ့ပုတ်ပါတယ်ကွာအင်ဒိုကွန်မြူနတီပါတီရဲ့ကိုကိုကိုဝေဖန်ရေးစာရမ်းပေါ့ဇော်ထွေးကပီကင်းရီဗျူးကိုလှမ်းယူရင်းသူပြောသောဆောင်းပါးကိုလိုက်ရှာနေသည်မင်းစိတ်ဝင်စားမယ်ထင်လို့ငါယူလာတာအချိန်ရရင်တော့ဘာသာလဲပြန်စီခြင်းနဲ့တခြားလူတွေလည်းဖက်ရတာပေါ့ဟုတ်တယ်ဗျကျွန်တော်တို့ကအင်္ဂလိပ်လိုမဖတ်တတ်ဘူးခမရဘာသာပြန်ပြီးခင်မောင်တင်ကပါအာဒတ်တယောတောင်းဆိုနေတော့ဇော်ထွေးကမငင်အေးပါကွာကြီးလောက်ကြတာပေါ့ပြောရင်းဆိုရင်ကနိုင်ငံရေးအကြောင်းတွေရောက်သွားပြန်သည်ပြီးခဲ့တော့ကျုံးဆွယ်အရေးခင်အကြောင်းလဲပါသည်လာတော့မြည်ရန်ကုန်တက္ကသိုလ်ရွှေရတုသဘင်အကြောင်းလဲပါသည်ရန်ကုန်တက္ကသိုလ်တော့အနည်း90ပြီးတော့မယ်သူကညင်းညင်းညူညူပြောတော့ဇော်ထွေးကတွေ့တွေ့ဆဆဆိုသည်ခတ်တာကကွန်မြူနတီပါတီရဲ့ဩဇာတက္ကသိုလ်ကျောင်းသားလောကမှာအကြဆုံးဖြစ်နေတာပဲသူဇော်ထွေးမျက်နှာကိုစိစိကြည့်လိုက်သည်ဇော်ထွေးကမူဟိုအဝေးချမ်းတောင်တန်းကြီးကိုငေးရင်ဆက်ပြောနေသည်ငါထင်တော့ဖြုတ်ထုတ်တဲ့လမ်းစဉ်ဟာမှားတယ်ထင်တာပဲကွာဇော်ထွေးရင်ထဲမှာတန်တရားအဆိုင်ခဲတွေကိုသူမြင်လိုက်ရတယ်လို့ရှိသည်ပြောရရင်သူ့မှာလည်းအလားတူအဆိုင်ခဲတွေရှိသေးတာဖြစ်သည်ပါတီကိုယုံကြည်ရမည်တန်တရားမဖြစ်စကောင်းဆိုတော့အသည့်တွေကြောင့်သာချိတ်ချေနေရသည်ဇော်လေးအနေနဲ့တော့ဇော်ထွေးဤတန်တရားတွေကိုစာနာနိုင်လိမ့်မည်မထင်ပါတီလမ်းစဉ်ကိုဝေဖန်ဆန်းစစ်နိုင်လောက်သည့်လေးလာအားလည်းရှိလောက်မည်မထင်ဇော်ထွေးနဲ့ဆောလင်းတို့ကြားမှာပြဿနာမှာဒါပဲဖြစ်ပါလိမ့်မည်သူတို့နှစ်ယောက်နဲ့သူလမ်းခွဲခဲ့တော့အဆောင်မပြောင်းခြင်းသေးကိုမြလင်းရှိရာရွှေပြည်သို့ဆက်သွားသည်ရွှေပြည်တွင်ကိုမြလင်းကိုအစဉ်သင်တွေ့ရသည်သူကဇပွဲတွင်ထိုင်ပြီးစာရီတကုတ်ကုတ်ရေးနေသည်သူခမ်းမြူးမြူးပဲနှုတ်ဆက်လိုက်သည်တွင်းအောင်နေတဲ့ဝင်းပလီတကောင်ပါလားဟဲ့ဟာကိုအောင်ဝင်းလာထိုင်ထိုင်ကိုမြလင်းကပြပြတလဲနှုတ်ဆက်သည်သူအခန်းကိုဝေဝိုင်းကြည့်ရင်မေးလိုက်သည်။မောင်ရင်တယောက်ထဲလား။မ
Mami pada nak go? Jini tenang ni lebia. Tuh mewah tu mina, yosin cik mae suwi cua doa rabe. Mami ngaroh, mami pung dia tebe bo. Dulu jila jadi. Kau awak yang lara doa lebia. Jini ma, jangan lu sahren dia ma. Kamu si nak jadi ni bi. Hola, pada lebia. Jin suwi wujud si mae lila jadi. Eh, jangan aku kau no. Tuh ka, ama rija cipen ya tu mau. มิวต์มีสายเสียมามีอีวัตถุเรียนเห็นเช่นบ้านในบีพีดีอาจจะเพียงเพราะคิดว่าอีวัตถุเรียนส่วนใหญ่อาจจะพับบุตรีแต่เนี่ยเป็นเรื่องเกี่ยวกับลายบาร์ดีหากคุณมาบอกว่าจะไม่แม้วัตถุเรียนส่วนใหญ่บูรอาจจะเข้าไม่ถึงเลยราศีหัวมาสีเดียววัตถุเรียนจะน่าเสียอยู่ทั้งบีบีราศีหัวมาสีอาจจะอุราศีกูคงพิมพ์ไม่ก็ได้แต่ในเด็กก็ต้องใช้จิตใจพิบาร์ดีคุณมาเลยก็ สวัสดีพ่อมาสวัสดีทุกคนแล้วเป็นดีจีไรจ๊อคินสวยอู้วัตถุกางเส้นอ่ะป้องนั่นเสียเราชิมีเทนดีฮะอาจารย์มีอะไรไหมแม่สันยี่จีเดียววัตถุรีไปยังไงจีเอาตัวก้าวัตถุเสียงกูขัดตัวไปพับบีเบียวเนี่ยดีเอ้ยในวงพังวันมาบ่าวปีรอยี่จีด่ากันยี่จีพี่มาดูเรื่องมันมาบ่าวดีวัตถุก้าคินสวยอู้ยัง masterpiece เลยดีวัตถุกูรอคำยาชายาเรื่องมันเทนเอ้ ถ้าด่าเราต้องมีจ่าเราได้บ้างบุสาวใส่หนุ่มมาชาจีบ่กูมีอะไรก็ตุเบียวตัววุ้ยทุเนจีพี่อาม่ากูแม่สู้สาวด้วยมันเลยดีกูมีอะไรกินสวยวุ้ยทุเรนเนี่ยอาจจะยังจุนชีลาเว่กันเปล่าจงดงจุนอกูเปล่าเปล่าบ่ดีใจหนอไปยามเลยกว่าแล้วพี่ใจลาลี่ยังน่าวงการนี้ตัวจ้าไหมเปล่าเปล่าสุดสุดเนี่ยกูมีอะไรก็ทายาดีแล้วข้าน่าด่าว่าเปล่า จะนอนคู่เวลพี่สั่งงาท่าล่ะดีมาเว็บเบี้ยวจ้าระบ่กูมีอะไรก็จะเว้ยอันสวยเดียมาสกุลเอาบุกโถบีตู้โกกันไรดีตู้ก็จะเลยมีนี่พออีเล่นเชียกาคงตัวโตสักเลยมีกูมีกูแล้วเนี่ยใครมาเว้ยตู้ก็คิดสวยอุ้ยวุ้ยทุ่มยาจางกูสาบเบี้ยดีตู้ยังไปทำอะไรสองวุ้ยทุ่มดูด้านทางนี้ก็สาบเบี้ยวจ้าระบ่เปล่าดีวุ้ยทุ่มมาอันมีตาสักสองเนี่ยเอาไปเลยเปล่ากูตู้ยานี่กูยังนั่งบ่ ขมย่าอาจจะไม่มีดาวเองเดี๋ยวพี่จะนอนไล่มาลายอยู่ไหมกูมีอะไรก็แม่สู้สาวกูเท่าดีอย่าวิเปล่าหรอกกูตัวยากะสัมผัสสักก็สายเสียมาไอเดียบ่เปล่าตัวจ้าวูเดอเพียงก็รู้เรื่องเสียกูอยู่เพื่อรับเพลย์ไหมอาจจะเพียงผู้เจ้าชอบพี่ผมยาเลยสัมผัสสักก็เพียงนี่หรอรู้ตัวว่าอาเพื่อนเว็บก็จีนหรอเบื่อเสียหรือชีตเราชีตเราบ่เปล่าเอ้กูยังน้องก็รอแต่แค่รู้เรื่องสักก็เปล่า ลูซานเดย์ได้ยุบปีตาเลยตัวก้าจุดยาสลายนี่เนี่ยทำไปไหมจะน้องก้ารอกูยังนั่งงูปุ่นนี่เลยมีอะไรมีเสียงหนึ่งก็ยอมยาเจ้าแม่ลีมีเนี่ยช่วยใจเสียก็มีอะไรมีสูรอมีอะไรมีเสียใจจ่อปีอังเพื่อนไหนมาเลยมีอยู่ช่วยอยู่ในอารมณ์จ้าหนี่เลยจุดที่พี่ช่วยก็ปวดยุบปีเลยเห็นช่วยอุ้ยวุ้ยจุดจะน้องมีมามาจะน้องได้อามียาละก็มีตาสักกลางรีบยาอุปมาในวงแผ่นวาสุวารอบยา ในวงแผ่นวาเนาะกูมีอะไรก็พิมพ์ไปดอตัวเขาที่พิมพ์อะไรดีปีมาสับย่อยเสียมาดอกเขียนสวยวันนี้เนี่ยตัวเขียนตัวขาลายมาร์กสวาระกูเต้นอยู่หันสีเดียบจะพากามีอยู่เปล่าเบาด้าบาดาเลยเพียงนี้เดจริงนะกูบอกเลยดอในวงแผ่นวาเลยก็สักกังกูทุ่งเล่นหลุดพิลาลาบอบยาเบาด้าบาดาสูเชลีบอบยาจะพากาที่อะไรทางเนี่ยกูมีเนื้อสกัดหรือเลยจนเดียบเลยลาบอบยาแล้วพี่สั่งตัวยาออกมา เปรียบเทียบสุสุนีกูมีอะไรก็ทายอะไรดีตัวนี้เอาเจรนาวงการเทนตัวทุกเหตุการณ์ดีแล้วพี่สั่งยาวดรามาสุสุก้าสก้ากูใส่ยาดีเหตุการณ์ก็เปรียบยังเห็นสวยอุ้ยเล็บยาวฮะตัวก้าอันนี้กูก้าเซ็งวุฒิเว็บยาบารีเปรียบเลยตัวอะไรบารีกว่าลุเลยดูด้านทางนี้กันนี่เอริวุฒิมาได้เงี้ยทีท้องเห็นสวยอุ้ยยี่ตาก้ายูเลยยิงเลยเอริยูกงนี่กูก้าล้านนี่ละ แล้วดอกก็เอริวุฒิก็ทราบยี่แห่งเปียงตัวเลยเสียมาจีเอเย่แห่งดุยเวลาเลยจีเอคริสีดุยก็รอใจดาวบ่เปล่าจะน้องก็รอไม่ใจผู้เปล่าจีเอก็ไม่ใจดำหัวบุ๋นเนาะจีเอก็ตู้หันเนี่ยตู้กางบิดาจะน้องเปียวเช่นนั้นก็ท้องเห็นสวยอุ้ยมูลาโยกงลีเปียตัวเราคุเปียวละตู้มาตัวรอแล้วไปยี่จะใช้มาลายาดีสกุลอะไรมีนี่พายาดีสุสานก็คำยาเปียวเลย นี่ชีพยามาหนุ่ยเล่มแห่งช่างเปียวเบาเปียวแม่ลีคิดสวยอุ้ยวุ้ยทุ่งเสียงยาลีลาจะสารันเจมเอ๋ส่วนยิ่ง
你几票没把路米亚五票？俺俺也一下呗，姐姐，俺路边伢一下呗，表表，地位土啊，面上路表哪面天呢？他们买地位土，讲我说，就那么表了不？把皮路来表。哎，地位土这个，阿弟家啥来？咱们的爷脑子那个，把马皮公园的把地家来表。今朝个等一下呢，把地水呢表来皮内用没？都是个国家咯，国民两个表来的，皮马做做啥啥片都可没的。 薪水有无处理的嘛？他们家再送无处个？都个啥个送的么？送着呗，那啥么做阿皮来的？恁自家会？地位处个哟，把奖伊拉来表。唐国阳阿只多，澳洲把奖的拉白伊一路往奖伊他啦。他们买奶奶伊手上个伊拉毛不表，他们奖那底下也免得伊他啦。嗯，他们表的无处理，今朝片都妈妈发部队不表。 今天自家买糊涂个，老板边边边也买路家来边，把个边买来，把路边买来。哎，你这个啥讲的个？今朝买米里的嘞，阿芒包边，糊涂的嘛，都个找糊涂嘞。老早飘臭的看了伢嘞，找跟水屋个，找个边也没路嘞。今朝阿绕么边菜先买糊边，把酱来边。阿妈个阿妈喂哩，边菜那边路么么伢啦？ 都说把这个妈妈表面家，这个二月三，追追个乱木大汉住的，都过面两个，弄出快快个了，人那边上上表皮，啊，苦路上江北江，奶奶也江表里亚了，都嘛一个边没钱钱，都那在，啊，钱皮没来的了嘞么好，啊，苦白几嘞，都一边两转，全门上去，伢他妈上那要着，这都那五个面来亚的，啊，苗大哥。 该帮俺几天嘛？恁是漂漂亮的，问个头皮，得有得也比咯。俺没有得米个，俺不用得啥片，刚个里爱表弟。都个破破嘞，半背着，都嘛个面面嘞，不用表弟。今年米到都嘛，七两对，中大亚的。恁是漂亮，都为恁的嘛，家里边个。俺那都么对亚的呗，家长家些是来边个。准备着，现在个来看恁哪件哪的。七两对个多来一。 对呀，白斯卡古，他要到巴达西的，卡兰西尼家一两没带妈妈生，门克里上去两天要妈生来的，那没别用着没，门克里上去要来一，上去要着，要到渡过下面边的，都阿米阿有么高月，把妈妈面来的过，他的亚罗马，刚爱生呢，门克里上过照看来的，门克里上阿抱着，这裤头高来着嘛，渡过碎碎裂裂，眼毛几年多都嘛个么。 都这样没面来多些，没地里多些。而且，伊看对八万多，西亚马基条件税务一，年纪偏慢，女人没会做嘛，唐国亚可能在电脑外码穿韩西巴的，再一对伊就业价码，托开个长大路爱对，虽然开到西亚马基伊会做对一张表路线批巴的，都还做，没变多呗，第一张他来巴的，再一对，阿库拍表别个啥个咯。 这下叫文吉大茶嘞，表送多多，没在这库不他妈玩少的耶，阿爸你别批巴嘞先。今晚上咪阿过来，十来点十八码片路。Audio Box Channel 里过来，来点subscribe 录茶给我，妈咪玩的喏。Audio Book 里的那场耶，娃娃毛驴皮表皮，大家来群里办三家把这些。